လက်ရှိပြည်ဆွေးနေတဲ့ညောင်မောင်းဝိုင်ဘီအက်စီအန်တွေကိုရန်ကုန်မြို့ရဲ့အဓိကမိန်းလမ်းမကြီးတွေပေါ်မှာပြည်ဆွေးခွင့်ကိုကန့်သတ်တော်မယ်လို့စွန်လ၃ရက်နေ့မှာပြုလုပ်တဲ့ ဝမ်ဘီအက်စနစ်စတင်ပြောင်းလဲစဉ်ကတည်းကညောင်မောင်းရှင်တွေကိုအုပ်စုစီထဲမှာထည့်သွင်းပြည်ဆွဲတော်မယ်လို့ဝိုင်အာတီအမတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ညောင်မောင်းရှင်တွေကိုရန်ကုန်မြို့ရဲ့အဓိကလမ်းမကြီးတွေပေါ်မှာပြည်ဆွဲခွင့်ကန့်သတ်မဲ့အကြောင်းဝင်းကြီးဒေါ်နီလာကျော်ညွှန်ကြားခဲ့တာနဲ့ပတ်သက်ပြီးနေဆက်တေရှင်လိုင်းပိုင်ရှင်ကိုတရုတ်လီကအခုလိုပြောပါတယ်။ ညမောင်းကားတွေဆိုတာတော့ဒါဂျပန်စီးပီးပတ်တွေကိုပြောတာပါလက်ရှိရန်ကုန်မှာ90%ကျောက်90%ပုံပေါ်တဲ့အများစုပေါ့နော်အဲနှောင်းကတော့ကျွန်တော်တို့အထူးကားတွေပေါ့ဘုလိုအဲ့ညမောင်းကားတွေကိုနောက်တစ်ချိန်မှာမင်းလမ်းမိုင်တွေကနေဖြည်းဖြည်းနည်းနည်းမရင်တည်တယ်အသာသူဆွဲသွားမယ်ပေါ့နော်အဓိကမင်းလမ်းမတွေကဥပမာပေါ့ကျွန်တော်တို့အင်းစိန်တိုင်းကြီးနဲ့ကြီးတိုင်းကြီးနဲ့ကပ္ပိုင်းပဲအားလုံးပေါ့
Sáng cuối giờ cuối sáng mở đầy khí để tiến sinh này, số lần này sẽ nhận được số thứ anh em mà phải có. Mà lại nào bà gạ, đầu ngày này sẽ bị tiêm mà phải bị, đôi khi sẽ liên tục bị mà hỗ trợ, vì là sáng ngày này mà phải lo chạy. Hoàn mỹ S, hiện nay sĩ huy mà, tiến sinh này làm anh sẽ đối với gì trong này là cho gạ, hiện nay bản sinh này cũng nhận trang kể lại lo lại tiêm vào đấy. Hoàn mỹ S hiện nay mà đi thang bị, cá tuyến chế, cá yang chế, hiện nay bị xây dựng kế sách sẽ tùy, sĩ sẽ tùy sĩ để đủ bao cố, hiện nay đào hình cái công nghệ này cố. Đến sáng mà phổ biến cả, anh em biết xem tuyến mục của lễ, mà chẳng kể lại lộ tiệp vào đấy.